အားလုံးပဲမင်္ဂလာပါခင်ဗျာမြန်မာတီဗီယူတျူဘ်ချန်နယ်လေးကနေပြန်လည်ကြိုဆိုလိုက်ပါတယ်ခင်ဗျာချစ်ပရိသတ်ကြီးများအတွက်ကျွန်တော်အခုဆက်လက်တင်ဆက်ပေးသွားမယ့်အမှုပညာရှင်သတင်းလေးကတော့ချစ်ပရိသတ်ကြီးများအတွက်ဒါတော့ကျမ်းမာကြံခိုင်ဖို့ကာရာတေပြင်းထန်ပါတက်နေပြီဖြစ်တော့ဆယ်လီမလေးကျန်တော်ရဲ့အကြောင်းလေးပဲဖြစ်ပါတယ်နော်ဆယ်လီမကျန်တော်လေးကတော့အပြည့်ပြည့်စုံတရားဆောင်ချက်တွ
ပရိသတ်ကြီးတွေအားပေးမှုကိုအခိုင်အမာပြည့်ဝရရှိထားတာပဲဖြစ်ပါတယ်ခုတစ်ခါမှဆိုရင်ဆယ်လီကျန်တော်တွေကဘွဲရပညာတတ်ဖြစ်ဖို့စာကြိုးစားသင်ယူနေတယ်လို့ခန္ဓာကိုယ်ကျန်းမာကြံ့ခိုင်ဖို့ကာရာတေတင်တဲ့တက်နေတဲ့အကြောင်းကိုအခုလိုပြောပြလာခဲ့တာပဲဖြစ်ပါတယ်နော်ဆယ်လီကျန်တော်တွေကဘွဲရပညာတတ်ဖြစ်ဖို့စာကြိုးစားသင်ယူနေတယ်လို့ခန္ဓာကိုယ်ကျန်းမာကြံ့ခိုင်ဖို့ကာရာ
ရဲ့အကြောင်းလေးကိုကျွန်တော်တင်ဆက်ပေးလိုက်ပါတယ်ခင်ဗျာ။